မင်္ဂလာပါဗျာဒီနေ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်ဒီ FM မှာပေါ့နော် MIDI တွေဘယ်လို MIDI export ဘယ်လိုလုပ်မလဲဆိုတာလေးကျွန်တော်ပြောချင်တယ်။နောက်ကျွန်တော် piano roll ကနေပြီးတော့ export လုပ်ပြမယ်နော်။အဲ့ကျွန်တော် piano roll effect key လေးယူထားတယ်။နောက်ပြီးရင်ကျွန်တော် piano roll သွားလိုက်တယ်။ဒါပြီးရင်ကျွန်တော်တီးကြည့်တခုခုပေါ့နော်။ကျွန်တော်တီးလိုက်မယ်ပေါ့။နော်တီးထားတဲ့ဒီ notes ကိုကျွန်တော် MIDI အနေနဲ့ export ထုတ်ချင်တယ်။နော်ဘယ်လိုထုတ်မလဲဆိုလွယ်ပါတယ်ဗျဒီကောင်ဘယ်လိုထုတ်မလဲဆိုလို့ရှိရင်နော်အဲ့ဒီဒိုရီမီဖာဆိုတော့ဒီလိုအဲ့လေးကိုကျွန်တော်ဒီမှာနော် piano roll option နဲ့သွားလိုက်မယ် file နဲ့ကနေပြီးတော့နော် export x MIDI file စာလေးရှိပါတယ်နော်အဲ့ကောင်ကျွန်တော် export MIDI file စာနှိပ်နေမယ်နှိပ်ပြီးတော့ကျွန်တော်ကတော့ကိုကြိုက်တဲ့နေရာပေါ့နော်ကျွန်တော်က desktop ပေါ်မှာပဲထားလိုက်မယ် DEST text ဆိုပြီးတော့ကျွန်တော်ရေးလိုက်မယ်အဲ့ဒါရင်ကျွန်တော် desktop ပေါ်မှာတာကြည့်အောင်ဒီမှာ text ဆိုတဲ့ file လေးရောက်နေပြီဖြစ်ပါတယ်အဲ့ကောင်လေးကိုကျွန်တော်တို့နော် piano roll လေးတော့စာရေး effect key လေးဒီကိုခေါ်ပြီးတော့ကျွန်တော်တို့ထည့်ကြည့်မယ်နော်ဒီမှာ MIDI လေးဖြစ်သွားပါပြီခင်ဗျအဲကြောင့် properties ထဲမှာကျွန်တော်ဝင်ကြည့်အောင်နော် MIDI type အနေနဲ့ကျွန်တော် export ထုတ်ပြီးသားဖြစ်သွားပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျ